COVID-19 ဒီပြူလူနာ 416 ဦးထားရှိနိုင်မဲ့ quarantine center ကိုသူဝနမြခင်တူကွင်းမှာတည်ဆောက်နေပြီး 9 ရက်အတွင်းအပြီးသက်တည်ဆောက်သွားမယ်လို့သိရှိရပါတယ်။ဒီ quarantine center တည်ဆောက်ဖို့ ARE Foundation ကတာဝန်ယူထားတာဖြစ်ပြီးတော့ September 12 ရက်နေ့ကစတင်တည်ဆောက်နေတာပါ။လက်ရှိ COVID ဒုတိယလှိုင်းမှာကူးစက်မှုအများဆုံးဖြစ်ပွားနေတဲ့ရန်ကုန်တိုင်းတွင်းကဖောင်ကြီး၊ဝေဘာကီ၊တောင်ကလာအထူးကုဆေးရုံစတဲ့နေရာတွေမှာ တမတ် ပမာဏထက် COVID-19 လူနာအရေအတွက်ဟာမြန်ပြလာတာကြောင့်အခုလိုယာယီကုသရေးဌာနယာယီဆေးရုံတွေဖော်ဆောင်ရတာလည်းဖြစ်ပါတယ်။ယခုတည်ဆောက်နေတဲ့သုဝနမြခင်တူယာယီကုသရေးဌာနမှာ Corona Virus ပိုးကူးစက်ခံရရသူတွေကယောဂပြင်းထန်မှုရောကျသွားတဲ့လူနာတွေကိုပဲထားရှိမှာဖြစ်ပြီး Quarantine Center အတွက်ကျန်းမာရေးစောင့်ရှောက်မှုနဲ့ကုသရေးဆိုင်ရာကိစ္စအဝဝကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကစီမံဆောင်ရွက်ပေးသွားမှာဖြစ်ပြီးယာယီအစားအုပ်များတည်ဆောက်ရေးနဲ့လိုအပ်တဲ့ပစ္စည်းတွေနေထိုင်ရေးနဲ့နေစဉ်အစားအသောက်ကုန်ကျစရိတ်တွေကိုတော့ ARE Foundation ကကြံ့ခန့်သွားမှာဖြစ်ပါတယ်။ယခုတည်ဆောက်နေတဲ့သုဝနမြခင်တူယာယီကုသရေးဌာနမှာ Corona Virus ပိုးကူးစက်ခံရသူတွေကယောဂပြင်းထန်မှုရောကျသွားတဲ့လူနာများကိုထားရှိမှာဖြစ်ပါတယ်။ Quarantine Center အတွက်ကျန်းမာရေးစောင့်ရှောက်မှုနဲ့ကုသရေးဆိုင်ရာကိစ္စအဝဝကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကစီမံဆောင်ရွက်သွားမှာဖြစ်ပြီးယာယီအစားအုပ်များတည်ဆောက်ရေးနဲ့လိုအပ်တဲ့ပစ္စည်းတွေနေထိုင်ရေးနဲ့နေစဉ်အစားအသောက်ကုန်ကျစရိတ်တွေကိုတော့ ARE Foundation ကကြံ့ခန့်သွားမှာဖြစ်ပါတယ်။COVID-19ယောဂကုသရေးဌာနသုဝနမှာ positive လူနာ 400 ဦးနဲ့တာဝန်ထမ်းဆောင်ကြမဲ့ ကျန်းမာရေးဝန်ထမ်းနဲ့စေတနာဝန်ထမ်းတရာဦးထိထားရှိမှာဖြစ်ပြီးအဲ့ဒီယာယီကုသရေးဌာနတွေကိုဒဂုံစေကဲမြို့နယ်ကယူမရိတ်သာအိမ်ယာမှာထပ်မံဖွင့်လှစ်ထားပြီးလှိုင်းမြို့နယ်မှာလည်းဆက်လက်ဖွင့်လှစ်သွားဖို့စီစဉ်နေတယ်လို့သိရှိရပါတယ်။